မြန်မာနိုင်ငံတဝန်းအပီလာအတွင်းစစ်ကောင်စီတပ်နဲ့စစ်ကောင်စီလက်အခွင့်အဖွဲ့အစည်းတွေကအယတားပီတူတွေရဲ့နေအိမ်အလုံး3500ကျော်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့တတာဖော်မြန်မာအဖွဲ့ကထုတ်ပြန်လိုက်ပါတယ်။တတာဖော်မြန်မာအဖွဲ့ရဲ့ထုတ်ပြန်ချက်အရစစ်တပ်ကအာဏာသိမ်းလိုက်တဲ့2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်ဧပြီလ30ရက်နေ့အထိနိုင်ငံတဝန်းမှာအယတားပီတူတွေရဲ့နေအိမ်ပေါင်း 11,419 လုံးကိုစစ်တပ်ကမိရှို့ဖျက်ဆီးလိုက်တာဖြစ်တယ်လို့ဆိုထားပါတယ်။ဒီစရင်ကနေရဒေတာပေါင်း296နေရလောက်ကအခြေအနေတွေကိုပြုစုထားတာဖြစ်တယ်လို့ဒေတာဖော်မြန်မာအဖွဲ့ကပြောပါတယ်။အခုဒေတာဖော်မြန်မာအဖွဲ့ကထုတ်ပြန်ထားတဲ့စရင်ကမေလအတွင်းမိရှုဖြစ်စည်းခံလိုက်ရတဲ့နေအိမ်စရင်တွေမပါသေးပါဘူး။အခုလိုအယတားပီတူတွေရဲ့နေအိမ်တွေမိရှုဖြစ်စည်းခံရမှုတွေကိုစစ်ကောင်စီကသူတို့လှုပ်ဆောင်တာမဟုတ်ဘဲပီတူကာကွယ်ရေးတပ်ဖွဲ့ VDF တွေရဲ့လက်ချက်ဖြစ်တယ်လို့ဆွတ်ဆွဲပြောဆိုထားပြီးPDF အဖွဲ့ကလည်းသူတို့လောက်တာမဟုတ်ဘူးလို့ညင်းဆိုထားပါတယ်။ Data Form မြန်မာအဖွဲ့ရဲ့ထုတ်ပြန်ထားတဲ့စီးရင်တွေအရစကိုင်းတိုင်းထဲမှာနေအိမ်ပေါင်း 9,503 လုံး၊မကွေးတိုင်းမှာအိမ်အလုံးရေ 2,133 လုံး၊ချင်းပြည်နယ်မှာ 1,184 လုံးနဲ့ကယင်းနီမှာတော့ 409 လုံးမိရှို့ဖြစ်စည်းခံလိုက်ရတယ်လို့သိရပါတယ်။ဒါပေမဲ့သူတို့အနေနဲ့နေရာတိုင်းကိုလှက်လန်းမမီတဲ့အတွက်မြေပြင်မှာတော့အခုထုတ်ပြန်လိုက်တဲ့အရေးအတွက်ထက်များနိုင်တယ်လို့ဆိုပါရယ်